ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပြေလို့စားပြီးအဲ့ဒီပြည်ဟုတ်ကဲ့ဆရာကြီးအခုဒေါ်တက်တက်နွေးပေါ့နော်ဆရာကြီး52နှစ်မကွေးရပါဆရာကြီး40ကျော်ရင်30ဒေါ်တက်ကောင်းတာကောင်းတယ်ဟုတ်ကဲ့ဆရာကြီးဟာ52နှစ်မကွေးရပါဆရာကြီးသူမေးထားတဲ့မေးခွန်းကတဖုံးခြေအားလုံးတခြေပေါ့နော်ဟုတ်တယ်ရဲရဲလေးတွေဖြစ်နေပါတယ်တဲ့ခြေစည်းကမ်းမျိုးခေါ်တယ်သူဟုတ်လားသွားတိုက်တော့တဲ့သွေးစာလေးတွေပါပါတယ်တဲ့ဟုတ်ပြီမာလကာရွက်ပြုတ်ပြီးတော့တဲ့ပလုတ်ချင်းသွားတိုက်တော့တဲ့သွေးစာမထွက်တော့ပါဘူးတဲ့အဲတည်တယ်ဟာမာလကာကလေဟာတကယ်တမ်းကျအရွက်လေးရတယ်နော်ဟာမာလကာဘင်းရဲ့အခေါက်ဟာမာလကာဘင်းရဲ့အခေါက်ကိုပြုတ်ပြီးတော့ငုံရင်းလေးရတယ်ဟာဟာဟုတ်ပြီအဲဒါပေမဲ့တဲ့တချေတွေရဲနေတာတော့ပျောက်မသွားပါဘူးတဲ့ဟုတ်ပြီခန္ဓာကိုယ်တစ်ကိုယ်လုံးလေတဲ့အနီစက်တွေထွက်လာတယ်တဲ့ဟုတ်ပြီပဇောင်ဘေးအသားတွေလဲတဲ့ကြွကျင်တယ်တဲ့ဟုတ်ပြီခေါင်းမှာလဲအသားနူးပြီးတွန့်လာသလိုဖြစ်တယ်တဲ့ဟုတ်ပြီသွေးစစ်ကြည့်တော့ကြတော့ယောဂမတွေ့ပါဘူးတဲ့ဟုတ်ပြီသူကမေးထားတာလေးကဓာတ်စာအနေနဲ့ဘာတွေစားရမလဲဘာတွေရှောင်ရမလဲတဲ့ဟုတ်ပြီဗျာဟာသူမြေချုပ်ကြည့်ရင်လေဟာအကုန်လုံးကိုချုပ်ကြည့်လို့ရှိရင်ဒါမြေသွေးဆုံးကြိုင်တာပဲသူမြေဟာဒါလေးအတွက်သူမြေကရှားတီးသေးမှန်သွားမယ်ရှားတီးမကြည့်ရဘူးဆိုရင်အဲ့ဒီအားလုံးကအကုန်လုံးအစင်ချောသွားမှာဟာအဲ့တော့သမီးခုဖြစ်တဲ့ဖြစ်စဉ်ကိုပြန်ကြည့်ရင်ရှားနဲ့ကတွင်ဟာသွားနဲ့ကတွင်ဟာနော်သမီးနော်ကအာခေါင်းနဲ့ကတွင်ကတွင်ရ၃နည်းမျိုးရှိတယ်နော်အာသီးတို့ပါဆိုရင်ကတွင်တော့ကတွင်မအာခေါင်းမှာဖြစ်တာဟာရှွတ်ရှွတ်တချီဟာဒီမှာတချီဖြစ်တယ်ဆိုတော့အရေးကြီးရဲ့သမီးရဲ့ဟာဘာလို့ဆိုတချို့အရွယ်တူတယ်အသက်တူတယ်ပေါ့နော်အရွယ်တင်တဲ့လူဟာဘာကြောင့်လဲမင်းသွားကောင်းတဲ့လူအရွယ်တင်တတ်တယ်ဟာဟာသူစားတဲ့ဆိုင်ညံ့ညံ့ဝါးနေတယ်သမီးအဲ့လိုဖြစ်တဲ့အကြောင်းလေးအကုန်လုံးကိုခြုံကြည့်တော့အထက်ကိုအပူတွေဆန်တယ်အထက်ကိုအပူတွေလှန်တယ်အထက်ကိုအပူတွေကန်တယ်အထက်ကိုအပူတွေအောင်းတယ်အဲ့ဒီအကြောင်းဖြစ်တာသမီးအဲ့တော့အပူပန်သမျှလျှော့ပါလို့ပြောချင်ပါတယ်အဲ့ဒီအပူဆိုတာလည်းပဲသမီးနားလဲအောင်ခြုံပြောလို့ရှိရင်ချူချင်းဆက်ပန်ခါအငံ၆တန်ရတာအဲ့ဒီကြော်ဆိုင်တစ်မျိုးပေါ့နော်အဲ့ဒီမှာတပီးရှောင်ရမယ့်အရာသာ၃မျိုးမှတ်ထား။နော်။ဟာ။ဆက်ကြော။ကြော။ဟာ။နော်ကြော်ဖန်ဆက်ပေါ်ကြီး။ဟာ။အဲ့တော့တပီးရက်ထား။လေးလားတော့တပီးရက်ကြည့်။ဟာ။ဒီတချီအလိုလိုပြန်ခိုင်လာလိမ့်မယ်။ဟာ။သူ့ရဲ့အဖြေနောက်ကဒါရှောင်ရမှာနော်။အစားအဟာရကချင်းခါအေးတပီးညာရှိသူစား။ဒါပေမဲ့မလွေးမသူရတော့မလွေးမသွေးရတော့ရနိုင်တဲ့အကျိုးရှိတာကတော့အချင်းမှာဆိုရင်အကြီးဖြော်ရည်ဒိန်ကြီးဟာချင်ရင်းပေါ့သူမြေဟာတော့ကဆရာကြီးတို့အခုရာသီမျိုးဆိုလူကြီးကြီးကြိုက်ကြတယ်တရက်ချင်းလုံးလုံးလေးတည်ထားကြရမလားအဲ့ဒါလေးတုတ်စားအခုဆို market ဒီပိုင်းမှာစိုက်နေပါလေလှမ်းကြည့်ရင်ဘာလို့မုံကိမုံကြားလေးလာလို့ထင်ရတယ်ဟုတ်တယ်ဟုတ်တယ်ဟာနော်အဲ့ဒါလေးသူမြေချက်သူနေနဲ့တုတ်စားအချင်းနော်ကျတော့ဟောဆရီမကြီးသည်ဒိန်ချင်းတည့်ချင်းအဲ့ဒီအချင်းလေးသူမစားပြီအဲ့ဒါညက်ညက်နေစားမနေ့ကျတည်းကအခါဆွဲနေရမှာလေကြောင်းကြမဆိုင်နဲ့မင်းစလီရွက်ဂွေတော့ရွက်ပေါ့ပန်းပြူရွက်သူမဒေသမှာပါရှိလေခရမ်းကစော့ဤကြီးအဲ့လိုအရွယ်လေးကိုပြုတ်ရည်ဆိုတော့ကောင်းဟင်းချွေချေးဆိုတော့ကောင်းတုတ်ရည်ဆိုတော့ကောင်းတဝဲတွဲပါအောင်စားဓာတ်စာစားတာသူမအများကြီးစားဖို့မလိုဘူးနော်သမီးစားတဲ့အလုပ်ပိုင်း20ကျော်30မှာ3လေးလောက်စားလောက်စားရင်အခါအလုံးလောက်တယ်သမီး။ဒါမှမဟုတ်သမီးအခါတာဖြည့်ပြီးလိုက်လို့ရှိရင်သမီးယောဂသတိတရားကိုကောင်းသွားမှာပါလို့ပြောချင်ပါတယ်။နောက်ငုံနာတော့လေငုံနာတော့သမီးမာလကာရွက်ပေါ့နော်။ဟုတ်တယ်မာလကာရွက်လည်းကောင်းတယ်။ခုနမဲစလီဂွေတော့ကိုပြုတ်ငုံလည်းကောင်းတယ်။ဟုတ်။လိမ့်နာလေးပြောချင်တယ်လိမ့်နာလေး။ကွန်ဒီအနုသမီးဟုတ်ကွန်ဒီအနုကိုကြောက်ပြန်မှာသွေးနော်လက်တက်နန်စီနဲ့တိတ်လဲရဒါမှမဟုတ်ရင်ကွန်ဒီအနုအဆူကိုစိတ်လိုက်ပြီလေပါဇက်တဲ့ထည့်ထားညက်အောင်မော်ပါတဲ့နော်သွားလေးပေါ်မှာကြောက်ပြန်ကိုကြောက်ပြန်ပေါ်မှာသွေးသလိုသွားပေါ်မှာသွေးတာပေါ်ကွန်ဒီစိတ်ကဟာခိုင်ရည်လေးထွက်လာမှာနော်ဟာထွက်လာလိုက်ရှာလေးနဲ့တူလိုက်ထွေးထုတ်ပြီးဝင်းချုပ်တတ်တယ်သွေးချုပ်တတ်တယ်ဟာဒီမျိုးလေးအန်ဒီရောမရှိချုပ်တာပဲရှိရနော်အဲ့လိုလုပ်ကြည့်လို့ရှိရင်သမီးဤမြာစီလိုမစူပြောနဲ့ဟာအော်လောက်အောင်ပြောက်တတိလို့ပြောက်မှာပါလို့ဆရာကြီးကကုညီလမ်းညွှန်လိုက်တယ်နော်သူကြီးဟာအကုန်ကြမများစီခြင်းအာလို့အစာဝအနာကင်းပြရရှင်းစီခြင်းပါလေဒီလိုဆုံးမပြရပါလို့ဆရာ